မင်္ဂလာပါမြန်ခရစ်တိုအနေကြိုဆိုပါရစေကျွန်တော်ဒီနေ့ပြောပြချင်တာကFTX Asian အကြောင်းပေါ့နော်အထူးသဖြင့် Binance မှာပြဿနာတက်နေတဲ့လူတွေပေါ့နော် KYC ပြဿနာတက်နေတဲ့လူတွေဟာဒီ Asian ကိုခဏလို့ကျွန်တော်ပြောပါလို့ဆိုတော့ရေရှည်သုံးမယ်ဆိုရင်တော့ feature တွေကအများကြီးလွတ်နေတာ Binance နဲ့ချင်ကြည့်မယ်ဆိုရင် feature ကကလေးနဲ့လူကြီးလို့ပဲပေါ့နော်ဒါလေးကကလေးလေးပေါ့အဲ KYC mobile သုံးမယ်ဆိုဘာမှအသုံးလို့မရအောင်sport trading တစ်မျိုးပဲရမယ်ကိုလိုချင်တဲ့ coin လဲသူက limited ရန်ဖြစ်တဲ့အတွက်နေနေပါပါကိုလည်းရမယ်ပေါ့နော်ဒါပေမဲ့ရေရှည် coin စုချင်တဲ့လူတွေအတွက်တော့ဒါက KYC မလုပ်ခင်မှာသုံးရာနီလန်တစ်ခုပေါ့နော်အဲကျွန်တော်အခု description ထဲမှာထည့်ထား link မြန် crypto referral link ကိုသုံးမယ်ဆိုရင်တော့ဒီဟာဒီဖွင့်လိုက်တဲ့ account က 5% trading fee discount ရမှာဖြစ်ပါတယ်အဲအဲ့တော့အဲ link ကိုသုံးပြီးတော့ဖွင့်လို့ရပါတယ်ခင်ဗျာအော်ဒီ link ကိုနှိပ်ပြီးသွားတဲ့အခါမှာသူ့ကိုပေးရမယ့် information အသိမများပါဘူး email ကိုနှစ်ခါရေးပေးရမယ်ပေါ့နော်ဒီမှာ email တစ်ခါရေးမယ်နောက်တစ်ခါရေးမယ်ပြီးသွားလို့ရှိရင်သူပြောတဲ့ဟာကိုနှိပ်လိုက်ပြီးသွားရင်account တန်းပြီးတော့ဖြစ်သွားပါပေါ့နော် account ဖြစ်တာအရင်မြန်ပါတယ်အဲ့တော့ပြီးသွားလို့ရှိရင်ဒီ level အကြောင်းကိုကျွန်တော် KYC အကြောင်းလေးနည်းနည်းပြောပြချင်ပါတယ်အကောင့်ဖွင့်ပြီးသားနဲ့ကျွန်တော်က level 1သွားတင်ရမယ်ပေါ့နော် KYC ကို level 1ကဘာလို့လဲဆိုတော့ email ရယ် name ရယ်မွေးနေ့ရယ်ဘယ်မှာနေရယ်နေရာလေးရယ်လိပ်စာလေးရယ်လိပ်စာ proof ပြကြရမလို့ပေါ့နော်ရိုက်ထည့်လိုက်ရုံပဲပြီးရင်phone number ပေါ့နော် phone number ကုတ်ပို့မယ်ဒီလောက်ပါပဲအဲ့လိုလုပ်လိုက်ပြီဆိုရင်သူကတနေ့ကို2000 USD ထုတ်လို့ရမယ်ကျွန်တော် future မရအောင်ဒါကြောင့်ကျွန်တော်ပြောပါဦးเนาะဒီ level 1နဲ့သုံးမယ်ဆိုရင်တော့တိတ်ပြီးတော့ဘာမှမထူးဘူးเนาะ level 2ဆိုရင်တော့ပိုကောင်းတယ်ဒါပေမဲ့သူက passport လိုလိမ့်မယ်ပေါ့เนาะ level 2အတွက်အဲ့တော့ကျွန်တော်အခုပြချင်တာကဘယ်မှာသွားပြီးတော့ level 1တင်ရမယ်ပေါ့เนาะစသချင်းပြောက်တာနဲ့ wallet ကိုသွားလိုက်မယ်ကျွန်တော် level 1တင်ပြီးသွားပြီပေါ့ဘယ်ဟာလေးကိုနှိပ်လိုက်လဲဆိုတော့ဒီနေရာမှာ level 1 identification လို့ပေါ်နေဟာလေးကိုနှိပ်လိုက်ရင်သူကကို level 1တင်ဖို့အခွင့်အရေးပေးမယ်ပေါ့နော်အဲ့လိုအပ်တာတွေတောင်းမယ်ပေါ့ဆက်စပ်ပြောရင်ဟာလေးနေနံပါတ်တို့ဖုန်းနံပါတ်ကို OTP ပို့တာတို့နေရာလိပ်စာတို့ထည့်လိုက်ရပါပြီအဲ့တော့အဲ့လိုလုပ်လိုက်ပြီဆိုရင်တနည်းကို 2000% ထုတ်လို့ရသွားမယ်ဒီ level 2ဖြစ်သွားပြီဆိုရင်တော့သူက unlimited ဖြစ်သွားမယ်ပေါ့နော်အရင်ဆုံးကျွန်တော်တို့ကဒီထဲကို percent ထည့်ဖို့ဆိုရင် USDT သုံးဖို့များကြတယ်ပေါ့နော်ကျွန်တော်ထင်တော့ USDT သုံးမှာဖြစ်တယ်အဲ့တော့ deposit ဆိုတာလေးကိုနှိပ်လိုက်ရုံပဲ level 1 identificationပြီးမှdeposit ဆိုတာပေါ်လာမှာပေါ့နော်ပထမပေါ်ခင်မှာအဲ့နေရာမှာ level 1 2နှိပ်လောက်ပါလို့ပေါ်နေနေမယ်အဲ့ဒါကိုနှိပ်လဲရပါတယ်အဲ့တော့deposit ဆိုတာနှိပ်လိုက်ရင် ERC 20 address ပေးတယ် TRC 20ပေးတယ်နောက် Solana ပေးရပေါ့နော်ကျွန်တော်ထင်တော့အများသုံးတာကတော့ ERC sorry TRC 20ဖြစ်လိမ့်မယ်ပါလို့ ERC 20ရတယ်စေးကြည့်တော့ဆိုတော့ TRC 20 address ကိုယူပြီးတော့ကိုယ့် trust wallet ပဲဖြစ်ဖြစ် Binance ကဖြစ်ဖြစ်လွှဲမယ် Binance ကနေလွှဲမယ်ဆိုရင်တော့1 USD ကျတယ်ပေါ့နော် transfer တစ်ကြောင်ဆိုအဲ့လွှဲပြီးသွားလို့ရှင်ကိုကဒီမှာ USC ရမယ်အဲ့အရင်ဆုံးကျွန်တော်ဒီမှာအကြံပေးတာကတော့ FTT token 25ခုကို stake လုပ်ဖို့အကြံပေးပါတယ်အဲ့ဘာမှလဲဆိုတော့ဒီ FTT မှာ USDT ကိုသွားလိုက်ရင်ကို percent ထည့်ပြီးသွားရင်တော့ဝယ်လို့ရမယ်ပေါ့နော်အခုကျွန်တော် percent မထည့်ထားတဲ့ account ဆိုတော့ဒီ account မှာတော့ကျွန်တော်ဝယ်ပြလို့မရဘူးပေါ့နော်အဲ့မှာUSDT ရောက်သွားပြီဆိုတာနဲ့သူရဲ့FTT ပေါ့ဈေးနဲ့ဝယ်လို့ရတယ်53ဆိုတော့20ဆိုတော့နည်းနည်းတော့များတယ်ဟိုလောက်ကြမှာပေါ့เนาะ1000ကျော်ကျော်လောက်ကြမှာ1000ကျော်လောက်ကြမှာအဲ့တော့ဒီမှာ1000ကျော်ကျော်လောက်ဖိုးဝယ်ပြီးသွားပြီဆိုလို့ရှိရင်ဘယ်လိုသွားရမလဲဆိုတော့ကျွန်တော်ဒီ PNL ဟာမဟုတ် sorry PNL မဟုတ်ဘူးเนาะ PNL ကိုယ်ဟိုစားဆိုတော့reward ထဲမှာ share PNL reward ကိုပါ reward တွေရမလဲပေါ့เนาะအော်ဒီမှာဟိုကိုယ်ရဲ့staking ပေါ့နော် staking ကိုသွား staking မှာဒီမှာ FTT ကို stake လုပ်လို့ရတယ်ပေါ့နော်ကိုမှရှိနေပြီဆိုရင်တော့ဒီမှာ stake ဆိုလေးကိုနှိပ်ပြီးတော့ဒီထဲကိုထည့်လိုက်မယ်ဆိုရင် 25 ထည့်လိုက်တာနဲ့ဘာဖြစ်သွားမလဲဆိုတော့ကိုယ့်ရဲ့ referral rate တရားနောက်တရား refer လုပ်တဲ့အခါမှာကိုယ်ရဲ့ရတဲ့rebate က28ဖြစ်သွားမယ်ပြီးရင် marketfee rebate တော့မရှိဘူး sorry maker fee rebate တော့မရှိဘူး bonus vote through vote ကောင်းလို့ရှင်ကိုက the vote လို့ရမယ်ပေါ့နော်ပြီးရင် airdrop increase ဒီ airdrop ကတော့ကျွန်တော်ထင်တာ KYC ပြီးမှရမယ်ပေါ့နော် level 1နဲ့ airdrop တွေဝင်လို့မရဘူးလို့ကျွန်တော်ထင်တယ်ဘာလို့ဆိုကျွန်တော်ဒီမှာတော့နှိပ်ကြည့်ရပါပေါ့နော်ဘယ်နှမလဲဆိုတော့ဒီမှာ non fungible ဟာရမလားလို့ကျွန်တော်နှိပ်လိုက်ရင်တော့ဟိုspin you must identify level 2 for sweat nft so မရဘူးပေါ့နော်အ
အဲ့တော့ဒီဟာမှမရဘူးအာ level 2ကျမှရမယ် level 1သမားရမရဘူး level 2အထိအဲလောက်ဖို့ passport ရှိရလို့ပြောကျွန်တော် level 2အထိလောက်ဖို့အကြံပေးတယ်တော်ဆိုတော့ဒီမှာလဲကိုကဒီဟာ stake လောက်ထားပြီဆိုတော့သူ့ရဲ့အာရနိုင်တဲ့ဟာတွေအကုန်လုံးရအောင်ပေါ့အဓိကကျွန်တော်စိတ်ဝင်စားတာဒီဟာပေါ့နော် ERC 20 withdraw တွေကိုတစ်နေ့ကိုတစ်ခေါက် free ပေးတယ်အ25ပေးထားရုံနဲ့ဒါဆိုရင်ကျွန်တော်ကဘာအရင်မိုက်သွားလဲဆိုတော့ကျွန်တော်မှာ ledger ရှိရပေါ့နော် hardware wallet ရှိရကျွန်တော်ကဥပမာ Binance မှာBinance မှာ ETH ဝယ်ပြီးတော့တနေ့ကို dollar spot averaging လုပ်ချင်တယ်ဗျာတနေ့ကို10ပို10ထားပါဦး20ပို့လောက် ETH ကို USD နဲ့ဝယ်ပြီးတော့ dollar cost averaging လုပ်ချင် Binance မှာကျွန်တော် ETH ကပုံနေပါအဲ့လိုမျိုးလုပ်တယ်ဆိုရင် so အဲ့လိုမျိုး तू ဒီ FTX မှာလာလုပ်တယ်ဆိုရင်တနေ့10ပို့ဝယ်လေဒီကနေပြီးတော့ကိုယ် ledger hardware wallet ထဲကိုထုတ်ပြီးတော့တင်ထားလို့ရတယ်ဒီလိုအခြေအနေမျိုးလုပ်မယ်ဆိုရင်အရန်ကိုဟိုဖြစ်သွားမှာပေါ့နော်အရန် secure ဖြစ်သွားမှာ exchange ပေါ်မှာထားလို့ရှိရင်ဟိုတနေ့က Facebook ပြတ်တယ်လို့မျိုး exchange ရတယ်ပြတ်သွားနိုင်တယ်လေအဲ့ကြောင့်ကိုယ့်ရဲ့ token တွေကပါသွားမှာဆိုတော့အဲ့လိုမျိုးမဖြစ်အောင်ကျွန်တော် hardware wallet ကိုတင်တော့ hardware wallet ကိုတင်မယ်ဆိုရင်နေတိုင်းလွှဲမယ်ဆိုရင်လည်း fee ပို့နေတာနေတိုင်းကလွှဲရရင်ဒါလွှဲတဲ့ကိစ္စမဟုတ်ဘူးပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ကအဲ့ကြောင့်ကျွန်တော်ကဒီနေ့တိုင်း free ထုတ်ရရဆိုရက် feature ကိုတုံးပြီးတော့ကိုယ့်ရဲ့ dollar cost averaging လုပ်နေတဲ့ဟာကိုပို့ပြီးတော့အကျိုးရှိအောင်လုပ်လို့ရတယ်။တရား ETH ကမမဟုတ်ဘူးเนาะ BTC လည်းရတယ်ဒါပေမဲ့ BTC ကိုတော့ BTC ကို ETH နဲ့ပေးပြီးတော့ထုတ်လာမသိဘူး။အဲ့တော့ကျွန်တော်ကြည့်ကြမယ်။ BTC ကို ETH Ethereum network ပေါ်ပေးထုတ်လာပါဘောเนาะ။ဟုတ်အဲ့ BTC ရောမရအောင် ETH ပဲရအောင် BTC ကို BTC network ပေါ်မှာပဲပေးပြီးတော့တုံးထားဆိုတော့လေအဲ့တော့အဆုံတော့ကျွန်တော်ထင်တာဒီ Ethereum ကအဓိကဖြစ်နေမယ်နောက်တစ်ခုရှိသေးတာ XC gain ကစားတဲ့လူတွေတော့ပေါ့နော် XC gain ကစားတဲ့လူတွေတော့ကိုဒီမှာAXS ရှိနေမယ်ကျွန်တော်ဒီနောက်မှာရှာကြည့်လိုက်အဒီမှာဘယ်နောက်မှာရှာပါဆိုတော့ AXX နော် AXS token ဆိုရင်လည်းတော် withdraw လုပ်လို့ရှိရင်ကျွန်တော်ဒီမှာERC 20 address ဆိုလို့ရှိရင် free တနည်းတို့တစ်ခါဆိုတော့ပြောနေတာ XC ကစားတဲ့လူဆိုလဲ Binance ကနေပြီးတော့ဒီ XC အတွက်သူကပို့ရမှာကဘယ်လိုရောမလဲခက်တယ်ဒီ fee ကြောင့်ပဲအဓိကဖြစ်နေတာပေါ့နော်ဒီမှာလာပြီးတော့ဝယ်မယ်ဆိုလို့ရှိရင်ဒါ free ထုတ်လို့ရမယ်ပေါ့ကျွန်တော်မြင်တော့အဲ့နှစ်ခုကဒီ KYC မလုပ်နိုင်တဲ့လူတွေတော့အရင်အကျိုးရှိရလို့ကျွန်တော်ထင်တယ် KYC လုပ်နိုင်တဲ့လူတွေဆိုရင်တော့အဲ့ဒါပို့ပြီးတော့အကျိုးများနိုင်တဲ့ဟာရှိရဲ့ဥပမာသူရဲ့ future သူ future တော့နည်းနည်းတမျိုးပဲပေါ့နော်ဘာလို့ကျွန်တော် Binance မှာဆိုရင် USDT ကိုပဲ future ရဲ့ထည့်ပြီးကစားသူကတော့ future ကိုပဲ future ဟာပဲကြည့်ကြည့်ပေါ့နော်ကျွန်တော် future ကိုကြည့်လိုက်မယ်ဆိုရင်အဲ PERP ဆိုရဲဒီဟိုအနေပေါ့နော် token နဲ့သူကဟို link ထားတွေ့ပဲထားပေါ့နော်အဲ token နဲ့ပဲထားရတော့ကျွန်တော်အရင်ဆုံးအဲ token ကိုလဲရမယ်ဘာမှလဲမလဲဆိုတော့ spot ထဲမှာဒီ token ကိုလဲပြီးမှပဲ future trade လို့ရမယ်လို့ကျွန်တော်ထင်တယ်ကျွန်တော်ကိုယ်တိုင်တော့ future မဆန်းဒါပေမဲ့ကျွန်တော် future တုံးမယ်ဆိုရင်တော့ကျွန်တော် Binance နဲ့ပဲ set တုံးမှုရှိရပါတော့ဒီမှာ level 1လောက်ထားတဲ့လူတွေကလည်း future မရဘူးပေါ့အဲ့တော့ future sort ချင်တဲ့လူကတော့passport ရှိမှရမယ်ပေါ့ဆိုတော့ဒီချင်းမှလည်းမရအောင်ဒါပေမဲ့ဒါမှမဟုတ်တခြား exchange တုံးမှရမယ်ပေါ့နော် FTX နဲ့ Binance မှာတော့မရအောင်ပေါ့အဲ့တော့ကျွန်တော်ပြောပြချင်တာကနောက်ထပ်က passport ရှိပြီးတော့ KYC တင်နိုင်တဲ့လူတွေအတွက်တော့ဒီမှာစိတ်ဝင်စားစရာtoken လေးဝယ်လို့ရတယ်ပေါ့နော်ဥပမာ Trump က2024မှာပြန်နိုင်မလားပေါ့သူဝယ်မလားပေါ့အဲ့လိုဟာမျိုး token ဝယ်လို့ရတယ်ဒီကောင်ကဘာဖြစ်သွားမလဲဆိုတော့ Trump နိုင်သွားရင်ဒီ token ကအဲ2024ကျရင်တစ်ချက်ဖြစ်သွားမှာဆိုတော့ကိုကအခု28ပြားနဲ့ဝယ်ထားတယ်အဲဦးထားပါတော့ကိုက token 10ခုဝယ်ထားရင်အဲ့ကောင်က10နဲ့ပြန်လဲလို့ရမှာအဲ trend ကရှုံးသွားရဆိုရင်ကိုယ့်ရဲ့ token ရဲ့ value က0ဖြစ်သွားမှာတုံးကြတဲ့တစ်ပေါ့နော်အဲ့ကြဲမှာဒါ prediction လောက်တဲ့ token ပေါ့အဲ့လိုမျိုးပေါ့ဒါကတော့နောက်တစ်ခုဖြစ်နေမှာဘာလဲတော့မသိဘူးပို့ Solano ပို့ Solano ဘာလုပ်လဲဆိုတော့ဒီလူလာအဲ့လူကဒီ Brazilian President ကို2022မှာနိုင်လို့ရှိရင်ပေါ့နော်နိုင်လို့ရှိရင်တစ်ဖြစ်မယ်ပေါ့နော်ရှုံးဝင် zero ဖြစ်သွားမယ်အဲ့လို prediction လေးဒါပေမဲ့အဲ့ဒါကကျွန်တော် level 2တမားမှာကစားလို့ရမှာဆိုတော့အနည်းဆုံးတော့ passport လိုရပေါ့နော်ကျွန်တော်ကတော့ဒီလောက်ပါပဲဒီ FTX ကိုတုံးပြီးတော့တခြားကိုဘာတွေလုတ်ဖူးလဲပေါ့နော်လုတ်ထားတုံးထားလူတွေလဲ comment မှာ
ဘယ်လိုသုံးမယ်ဆိုတာလေးမှန်ပေးကြပါအောင်ကျွန်တော်မြင်တာကတော့ဒီ FTX ကKYC မတင်နိုင်တဲ့လူ Binance ကို KYC မတင်နိုင်တဲ့လူတွေအတွက်ဒီ Ethereum လို coin မျိုးဝယ်စုတဲ့နေရာမှာသုံးလို့ရတဲ့ဟာလို့ထင်တယ်ကိုကိုဘာ coin တွေဘာ coin တွေဝယ်လို့ရလဲပါဘာတွေဒီ FTX မှာဝယ်လို့ရလဲဆိုတော့ဒီ FTX spot ထဲမှာကြည့်လို့ရတာပေါ့နော်ကျွန်တော်ကြည့်ကြည့်ရတော့တိတ်အများကြီးမရှိဘူးကျွန်တော်အမှန်တမ်းပြောတော့ Binance လောက်မကြိုက်ဘူးပေါ့နော်ဒါပေမဲ့ဒီဟာကဒီဟာက KYC မတင်လို့မရတဲ့လူတွေအတွက်တော့ choice ကတော့ဒီဟာလေးကမဆိုးလို့ကျွန်တော်ထင်လို့ share ပေးတာပါဒီထဲမှာBTC တို့ETH တို့လောက်ပဲ BNB လေးဝင်လို့ရတယ်ပေါ့နော် Solana ရတယ်အဲ့ထိပ်ပိုင်းတွေလောက်ပဲအဆင်ပြေမယ်လို့ကျွန်တော်ထင်တယ် Wire Fine Yan Finance လည်းရတယ်တို့ FTT token ပေါ့အဲ့လောက်ပဲရကောင်းမှထင်တယ် Shiba မရှိဘူးဒီထဲမှာအော်ရှိတယ် Shiba ရှိတယ်နော် Sorry Shiba Fine Shiba ဝင်လို့ရတယ်နော်Doge ဝင်လို့ရတယ်FTM ရတယ်ဆိုအဲ့လောက်ပါပဲခင်ဗျဟုတ်ကဲ့ကျွန်တော်ပြောဖို့ချန်ခဲ့တဲ့ဟာလေးကိုလည်းကွန်မန့်မှာလည်းမှတ်ပေးပါအောင်ခင်ဗျကျေးဇူးအများကြီးတင်ပါတယ်